မြန်မာနိုင်ငံမှာဟိန္ဒူဘာသာဝင်တွေပထမဦးဆုံးအကျဉ်းစုပေါင်းကျင်းပတဲ့ဒီပဝါလီနေ့ပွဲတော်ကိုပအဝင်ဆင်နွှဲဖို့မအေးအေးခိုင်ခေါ်ပူဝါနီတို့အဖွဲ့ကပြင်ဆင်ရင်းကိုစီအလှုပ်ရှုပ်နေကြပါတယ်။သူတို့အဖွဲ့ကတော့ပွဲတော်ထဲမှာအန်ဒရာမျိုးနယ်စုရဲ့ရိုးရာအကနဲ့ဖြောဖြေးကြရမှာဖြစ်ပါတယ်။ဟိန္ဒူဘာသာဝင်တွေရဲ့ဒီပဝါလီပွဲတော်နေ့အထိမ်းအမှတ်ကိုလူအများမြင်ကွင်းမှာကျင်းပတာပထမဆုံးအကျဉ်းဖြစ်တာကြောင့်ပူဝါနီတို့အတွက်တော့ရင်ခုန်စိတ်လှုပ်ရှားစရာအချိန်ပါပဲ။ဟာအခက်ခဲကတော်တော်ရှိရဲ့အမညမပို့ဆိုတာတခါမှမကဘူးပေါ့နော်ညမအပျော်ပြစ်ပဲညမမိသားစုမှာကဖြစ်တယ်အဲ့ချိန်ကျတော့ညမအတော်လို့တော်ရဲ့ညမဒီအန်တီနဲ့ညမအမအဲ့လိုတော်ရဲ့အဲ့အမနေပြီးတော့ညမကိုတော်တော်လေးကိုစူးစမ်းပြီးအားလုံးနဲ့အတူတူညမလိုက်တင်ပြီးတယ်တခါကျညမစိတ်ပြက်ပြီးတော့မကတော့ဘူးတော့အန်တီကိုပြောအန်တီသမီးမရတော့ဘူးလားမဟုတ်ဘူးသမီးလောက်နိုင်တယ်သမီးကညမအဲ့လိုအကုန်လုံးအားပေးတယ်ပေါ့နော်အဲ့တဲမှာညမအဆင်မပြေဆုံးဆိုညမကိုရအောင်လုပ်ပေးတယ်ညမနေရလဲအကောင်းဆုံးနဲ့ညမစူးစမ်းမယ်ပြီးတော့ယုံကြည်ထားတယ်ပေါ့နော်အကောင်းဆုံးလုပ်မယ်ဆိုတော့ပွဲလေးမပြတ်ချင်ဘူးအဲ့ဒါအားလုံးနဲ့လှလှပါဖြစ်စေအရဟိန္ဒူထောင်းတဲ့ဒီနေ့နဲ့ကတော့လုတ်ဖြစ်တယ်ပွဲတော်တွေကတော့အမြဲတမ်းဒီညီမတို့တခြားခံမရလိုမျိုးပေါ့နော်အမျိုးသားပြဿနာတွေမှာအဲ့လိုမျိုးတွေလုတ်ဖြစ်တယ်ဟုတ်ကဲ့မဒါကတော့ပထမအဆုံးကြီးကြီးကျယ်ကျယ်အောင်ညီမတို့ဟိန္ဒူအဖွဲ့ကနေပြီးတော့ညီမတို့အတွက်ကိုအားလုံးအတွက်ကိုပျော်အောင်လုပ်ပေးတာဖြစ်တယ်မဟုတ်ပါဘူးပြောလိုက်ပြောလိုက်ဒီဘဝလေးအထိမ်းမှတ်ပွဲတော်ကိုဟိန္ဒူဘာသာဝင်တွေအနေနဲ့အရှင်တော်ကကိုမျိုးနယ်စုအလိုက်ကိုအစီအစဉ်နဲ့ကိုကျင်းပကြပေမဲ့ဒီနှစ်မှာတော့ရန်ကုန်မြို့လေကောင်ဖြစ်တဲ့မဟာပန္ဒုလပန်းချန်ရှိမှာပထမဆုံးအကြိမ်စစ်စစ်ကကပြုလုပ်ခဲ့ပါတယ်ဟိန္ဒူလူမျိုးတွေရဲ့အထိမ်းအမှတ်ဖြစ်စေတဲ့ဒီပွဲတော်ကိုအစိုးရဘက်ကပြည်ထောင်စုဝန်ကြီးအချုပ်နဲ့ရန်ကုန်မြို့တော်ဝန်ဦးမောင်မောင်တို့တို့တက်ရောက်ခဲ့ပါတယ်။ဒါအပြင်ဟိန္ဒူဘာသာဝင်အကြီးအကဲတွေလည်းလာရောက်ကာရဝပြုကြတာတွေ့ရပါတယ်။ဒီလိုကျင်းပတော့ဘာဖြစ်လဲကျွန်တော်တို့ဟိန္ဒူတွေရဲ့ဒီပွဲကိုကျင်းပတဲ့ဆိုတာဘာလို့ကျင်းပတာလဲ။ကျွန်တော်တို့ရဲ့ဟိန္ဒူတွေကြောင့်ကျန်တဲ့လူမျိုးဘာသာတွေအားလုံးကပူပြီးနားလည်ခွင့်ရတော့ပူပြီးကြောက်တော့ပူပြီးတော့ဒီလက်တွဲပြီးရှင်တွဲနေထိုင်လို့ပူပြီးတော့ကောင်းတယ်ဆိုရင်ရွေးချယ်လဲပါတာပေါ့နော်။အဓိကတော့ကိုပြောကြတာကိုလို့ရှိမှာကအခုလိုမျိုးဒီလိုကိုလို့ဟိန္ဒူဘာသာဝင်တွေကဒီမှာအခုလိုကျင်းပခွင့်ရတယ်ဆိုတာကိုလို့တွေကကိုလို့တွေလွတ်လပ်စွာဒီမှာလူကြီးကိုယ်ကလွတ်လပ်စွာနေထိုင်ခွင့်ရတယ်လွတ်လပ်စွာကျင်းပခွင့်ရတယ်ဆိုတဲ့ဟာလေးကိုပုံနေတယ်ဆိုတော့အယောင်ဝမ်းတာတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကိုလို့ဘာသာကြားကြီးရဲ့ဒီနေတူးနေမြက်ပွဲဒီမှာဆိုနိုင်ငံတော်ဆိုတာတရင်ဝင်ရုံးပြည့်ရဲ့ပြတ်မှတ်ပြီးတာတော့ကိုလို့အတိမဲ့ပြပါဆိုတော့ကံလာတယ်ပေါ့နော်အခုလိုပြီးတော့ပို့ပြီးတော့အတိမဲ့ပြနေခံရတယ်ဆိုတော့တရားရတော့ဝမ်းတာတယ်ပေါ့နော်လွန်စွာကျေးဇူးတည်ရှိပါအကြောင်းပြောကြားလိုပါလေကျွန်တော်တို့မြန်မာနိုင်ငံမှာဟိန္ဒူဘာသာဝင်တွေကဒီပဝါလီအထိမ်းအမှတ်ပွဲတော်ကိုပဋိဉ္ဇောလက်ကွယ်နေ့မှာတက်မှတ်ကျင်းပကြပါတယ်။ဒီပဝါလီနေ့တွေမှာဆိုရင်ဟိန္ဒူဘာသာဝင်တွေဟာစီမီထွန်းတာတွေ၊မုတ်ဝေတာတွေ၊မြို့နယ်စုအလိုက်ရိုးရာအကနဲ့ကပြပြပြတာတွေတို့ပြုလုပ်ကြပါတယ်။ပဝါနီတို့အဖွဲ့ကတော့မြို့နယ်စုဆက်စုထက်ကအန္တရာမြို့နယ်စုကိုကိုစားပြုတဲ့ရိုးရာအကနဲ့ပါဝင်ဆင်နွှဲခဲ့ပါတယ်။ပွဲတော်ချိန်မှာရောက်ခင်တုန်းကတော့သူ့အနေနဲ့အခက်အခဲတွေရှိခဲ့ပေမဲ့ပွဲတော်ပြီးသွားတဲ့အချိန်မှာတော့သူပါဝင်ခဲ့ရတဲ့အပေါ်ကျေနပ်အပ်ရလို့နေပါတယ်ထင်ပါတယ်ပထမအရင်တော့ခမ်းမတွေမှာညီမတို့လှုပ်တယ်လေလှုပ်တာအောင်မှာထပ်ပဲညီမတို့လူကြီးအသင်းဖွဲ့တွေအကုန်လုံးကနေပြီးတော့ဟိုထပ်ပြီးတော့ပိုကောင်းအောင်ဆိုပြီးခမ်းမကနေပြီးတော့တော့မှအခုညီမတို့ public မှာအားလှုပ်တယ်ဆိုတော့တေးကြရဲ့နောက်နှစ်မှာလည်းဒီထက်ကောင်းမယ်လို့ညီမတို့ယုံကြည်ရဲ့ရှင်ဘယ်သူယုံကြည်ရဲ့တော့မသိဘူးညီမတို့ယုံကြည်ရဲ့ဒီထက်ကောင်းအောင်ညီမတို့ဖွဲ့စည်းရ society ကလှုပ်မှာပါရှင်ဟုတ်အားလုံးပေါင်းပြီးတော့လေဟုတ်ကဲ့ရှင်ဟုတ်ဒီပွဲတော်ကိုလာရောက်ကြည့်ခြင်းအဖြစ်ဟိန္ဒူလူမျိုးတွေရဲ့ဖျားဖြစ်စဉ်တွေကိုသရုပ်ဖော်ကပြတာအပါအဝင်အခြားတော့ဖျော်ဖြေမှုအမျိုးမျိုးကိုလည်းမြင်တွေ့ရမှာပါအရှင်တော်ကကုမျိုးနယ်စုအလိုက်လောက်ရတဲ့အတွက်ခုလိုလူအများနဲ့လောက်တာနဲ့မတူပါဘူးဟိန္ဒူဘာသာဝင်အားလုံးရဲ့ပထမဦးဆုံးစုပေါင်းလုပ်ဖြစ်တဲ့ဒီပွဲတော်ဟာသူတို့လူမျိုးအချင်းချင်းနဲ့ချစ်ခင်မှုပိုရစေတယ်လို့ယုံကြည်ကြပါတယ်ပူဝါနီကတော့နောက်နှစ်ဒီပဝါလီပွဲတော်အခမ်းအနားကိုပါဝင်နိုင်အောင်ကြိုးစားသွားမှာဖြစ်တယ်လို့မပါဝင်ဖြစ်ခဲ့ရင်လည်းသူ့ရဲ့ညီငယ်ညီမငယ်တို့ကိုပါဝင်ဖို့အားပေးသွားမှာပါလို့ဆိုပါတယ်